ကန်လန်းတဲ့မင်းသက်တီကတော့ရှိပါတယ်ဒါပေမဲ့ကျွန်တော်မှလည်းငရဲရိုက်ထားတာရှိတော့အိမ်ကမိဘလက်မခံနိုင်သေးတဲ့ခါကျကျွန်တော်အခုလေးလက်ခံလာလို့မရသေးဘူးဖြစ်နေအမေနဲ့တိုင်ပင်ပြီးတော့လုပ်ဆရာရှိရလို့ဆိုကျွန်တော်အခုနည်းနည်းဟိုဘယ်လိုပြောမလဲကျွန်တော်ဒီလူမှုကွန်ရက်မှာပွဲငှားတယ်ဆိုပြီးတော့နောက်ပြောင်ပြီးတော့ဟိုတင်ထားတဲ့ဗီဒီယိုဖိုင်လေးရှိတာပေါ့နော်အဲ့လိုဖြစ်လာတဲ့ပုံမူတည်ပြီးတော့အိမ်ကကျွန်တော်အရင်ကြီးတားမြစ်ထားပါတယ်အဲ့ဒီတော့ကျွန်တော်တချံဟိုပွဲတော့သွားပါပါဘယ်ပွဲကိုရွေးဖြစ်မယ်ဆိုတော့မသိသေးပါဘူးဟုတ်အဲ့ဒီအရင်ကြီးကျွန်တော်ဘယ်သွားမယ်ဆိုတာလည်းပြောလို့မရသေးဘူးဖြစ်နေပြောလိုက်ရင်တော့ကြာဟိုကို့ကိုအားပေးတဲ့လူရှိတယ်မအားပေးတဲ့လူရှိတယ်အဲ့ဒီတော့မှကို့ကိုခေါ်တဲ့လူတွေတို့လည်းဟိုဘယ်လိုပြောမလဲရိုက်ခဲ့သွားမယ်တန်ကိုကျွန်တော်ကနည်းနည်းစိုးရင်တာပါဟုတ်ခံစားခဲ့ရတယ်ဆိုတော့ကျွန်တော်တော်တော်လေးစိတ်မကောင်းဖြစ်မိပါတယ်။ဘာလို့ဆိုတော့ကိုကတော့အားလုံးကိုရဲ့စိတ်ဓာတ်အတိုင်းပဲယူသသားနဲ့ဖြည့်တယ်ယူသားနဲ့ပြောတယ်။အဲ့အပေါ်မှာကိုအတုံးချသွားပြီးတော့သူကလှုပ်ဆောင်သွားတယ်ပေါ့နော်။လူမှုကွန်ရက်ပေါ်တင်လိုက်တယ်။အဲ့ဒီတင်တဲ့တော့ကျွန်တော်တရားဆွဲဖို့အထိကျွန်တော်စဉ်းစားပါတယ်။လှုပ်ဖို့လည်းစီစဉ်လိုက်ပါတယ်။ဒါပေမဲ့ကျွန်တော်မလှုပ်ခဲ့ပါဘူး။မလှုပ်ခဲ့ဆိုတာမိဘကလည်းမလှုပ်ဖို့တားမြစ်တယ်။ပြီးတော့မီဒီယာအကူအမတွေကလည်းရှိတယ်။သူတို့မလှုပ်ပါနဲ့လှုပ်ရင်ခုလည်းကိုလှုပ်နေရတဲ့အနေအထားတစ်ခုမှာကိုလည်းကိုကကိုလှုပ်နေရပေါ့နော်။အဲ့တော့အချိန်မပေးနိုင်တာလည်းဖြစ်လာမယ်ပြီးရင်သွားလာတာတွေနဲ့လည်းပြီးရင်ကိုလည်းပူတိတ်ခါကြမယ်ပေါ့နော်မလုပ်ပါနဲ့ခွန်းလွတ်လိုက်ပါပြိတက်တရားပေါ့ဆိုတော့ကျွန်တော်လည်းအဲ့ဒါနဲ့ခွန်းလွတ်လိုက်တယ်သူ့ကိုကျွန်တော်ကဒီလိုတရားဆွဲမှုစီမလုပ်ခင်ကတည်းကဟိုကကိုသူ့ကိုကျွန်တော်ကကျွန်တော် Facebook ထဲမှာကျွန်တော် Messenger နေသွားပြောထားပါတယ်ညီလေးအကိုဖြတ်ပြီးโอเคသူဖြတ်ပြီးမယ်ဟုတ်ပြီဒါဆိုအကိုထပ်ပြီးတော့ပြန်တောင်းပန်ပေးပါအကိုဗီဒီယိုဖိုင်လေးတစ်ဖိုင်ပြပြဟိုကိုကျွန်တော်ကိုတောင်းပန်ပါတယ်ကျွန်တော်ချစ်ခင်လူစိတ်နဲ့နောက်ပြောင်လိုက်တာပါဆိုကျွန်တော်လက်ခံတယ်ဒါပေမဲ့ तू အဲ့ဒါလုံးဝမလုပ်ပေးနိုင်ဘူးအခုလိုက်တည်တဲ့ तू နဲ့အဆက်အသွယ်မရပါဘူးအဲကျွန်တော်လုံးမယ်ဆိုရင်တော့ကျွန်တော်ဟိုဘယ်လိုပြောမလဲကျွန်တော်ညှိပြီးပေါ့နော်ဒီဥပဒေဘိုင်းနဲ့ဆိုင်ရလုံးမယ်ဆိုရင်ကျွန်တော်ဆုံးဖြတ်လိုက်တာပါနော်ဒါပေမဲ့အခုမလုပ်ဖြစ်ပါဘူးမလုပ်ဖြစ်ဘူးဆိုတာကျွန်တော်ပရိသတ်တော်တော်ချစ်လို့ပါကျွန်တော်ရဲ့အနုပညာကျွန်တော်လေးစားလို့ပါကျွန်တော်အားလုံးနားလည်လိုက်မယ်ထင်တယ်ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်မလုပ်တော့ဘူးဆိုတာကလည်းဟိုဘယ်လိုပြောမလဲကိုယ်တော်လည်းကောင်းတယ်သူတော်လည်းကောင်းတယ်ဆိုတော့အနေထားတစ်ခုဖန်တီးလိုက်တာပါဟုတ်ပရိသတ်ချက်ပေါက်ထဲကနေအဲ့လိုဖြစ်ပြီးသွားတဲ့နောက်ပိုင်းမှာကျွန်တော်ငူပြီးတော့တောင်းပန်ထားတဲ့ဗီဒီယိုဖိုင်လေးတင်လိုက်တဲ့အနေထားမှာပရိသတ်တွေကချက်ပေါက်ထဲကနေတော့တချို့ဆိုရင်သူတို့ကိုယ်တိုင်ငူပြီးတော့ကျွန်တော်ဖုံပြောတယ်အဲ့လိုပြောတဲ့ခါကျကျွန်တော်လည်းအယံငူချင်းတယ်ဟိုပိတ်သက်နဲ့ကျွန်တော်လည်းထက်တူကြပြီးတော့ငူပြကြတယ်ဒါကျွန်တော်ကိုတကယ်ချစ်ပြီးတော့ကျွန်တော်တကယ်အားပေးတဲ့ပရိသတ်ပေါ့နော်ကျွန်တော်လည်းတကယ်ငူကညာဘက်ဆိုရင်ဆက်နိုင်တဲ့ချက်ကျွန်တော်အဲ့လိုမျိုးဖုံသူတို့လာတဲ့ခါကျကျွန်တော်ကြိုင်တယ်ခါကြရင်ကျွန်တော်အယံဆဲကြရတယ်ဒါပေမဲ့ကျွန်တော်လက်ခံတယ်အခုလက်ရှိအနေအထားတစ်ခုမှာကျွန်တော်ပြောပြီးတော့ကျွန်တော်ဖုန်းနေကျွန်တော်ပိတ်လိုက်လို့ရတယ်ဒီဖုန်းနဲ့မဲ့လူမှုကွန်ရက်မှာကျွန်တော်ဖုန်းအယံပြတ်သွားတယ်ဒါပေမဲ့ကျွန်တော်ဖုန်းမပိတ်ဘူးလာတဲ့ပရိသတ်ကိုကျွန်တော်စလို့ရတယ်နောက်လို့ရတယ်ဒါပေမဲ့ဒီလူမှုကွန်ရက်မှာမတင်ပါနဲ့ဆိုပြီးကျွန်တော်တောင်းပန်ပြီးတော့ကျွန်တော်တောက်လျှောက်ဖုန်းကင်တယ်ကျွန်တော်မန်နေဂျာကိုကျွန်တော်ဖုန်းမကင်ဘူးကျွန်တော်ပဲကင်တာပါကျွန်တော်အကောင်းဆုံးတွေပဲချပြသွားမှာကျွန်တော်လှုပ်တဲ့လှုပ်ရအားလုံးကကျွန်တော်လှုပ်ကားတဲ့ကာရက်တာပေါ်မှာမူဒီအသက်ပေါင်းလို့ရတဲ့အတွက်ကျွန်တော်ခွန့်လွတ်ပေးကြပါလို့ကျွန်တော်အဝတ်စားလေးရိုင်းတာလေးကတော့ကျွန်တော်ကစပေါ်လာတဲ့လူကဟိုဆဲပြီးတော့ပြိတဲ့တိလာတဲ့လူတယောက်ဖြစ်တဲ့အတွက်ကျွန်တော်နောက်ပြိတဲ့ချက်အောင်နေရပါမယ်လို့ကျွန်တော်အားပေးကြပါလို့